အားလုံးမင်္ဂလာပါကျွန်တော်ဒီဗီဒီယိုလေးမှာတော့ KBZ Pay ကိုအခုမှစသုံးမဲ့သူတွေအတွက် KBZ Pay အသုံးပြုနည်းလေးကိုရှင်းပြပေးသွားမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော် KBZ Pay အသုံးပြုလို့အတွက်ပထမဆုံးဘယ်ကနေစတောင်းလဲဒီမှာ skin ပေါ့နော် skin ကကြတော့ကျွန်တော်တို့ဒီမှာဈေးဆိုင်တွေမှာဈေးဝယ်တဲ့အခါ KP နဲ့ရှင်းမယ်ဆိုလို့ရှိရင်ဒီ skin လေးကိုသူတို့ဈေးဆိုင်က QR လေးဖတ်ပြီးတော့လဲငွေရှင်းလို့ရပါတယ်ဒါမှမဟုတ်ကိုတခြားတရားရောက်ကို KP တခြားတရားရဲ့ KP တဲ့ကိုငွေလဲပေးချင်တယ်ဆိုလို့ရှိရင်လည်းသူနဲ့ကိုနဲ့လူချင်းတွေ့တဲ့ဆိုလို့ရှိရင်သူ့ဖုန်းတွေက QR လေးကို scan ဖတ်ပြီးတော့လဲငွေလဲပေးလို့ရပါတယ်ဒီမှာသူ scan လေးနှိပ်လိုက်မယ်ဆိုလို့ရှိရင်ဒီမှာကို QR လေးဖတ်ပြီးလို့ရှိရင်သူ့ရဲ့ QR လေးဖတ်ပြီးလို့ရှိရင်တစ်ဖက်လူရဲ့ဒီမှာတစ်ဖက်လူရဲ့နောက်မှာတွေပေါ်လာမှာဖြစ်ပါတယ်အဲဒါဆိုလို့ရှိရင်ကိုလွှဲချင်တဲ့အမကိုရိုက်ထည့်ပြီးတော့လှုပ်ဝက်နံပါတ်ရိုက်လိုက်တာနဲ့ငွေလဲပြီးသားဖြစ်သွားပါတယ်နောက်တစ်ခုကတော့ငွေလဲပေါ့နော်ငွေလဲကြတော့KBZ Pay ချင်းငွေလဲတဲ့ဆိုလို့ရှိရင်တခြားသူကကိုယ်စီလွှဲမယ်ဆိုလို့ရှိရင်ကိုကေပွဲဖွင့်ထားတဲ့ကောက်ရဲ့ KB ကောက်ရဲ့ဖုန်းနံပါတ်နဲ့နံပါတ်လေးပြောလိုက်လို့ရှိရင်သူငွေလဲလိုက်ရှင်ကိုယ့်ထက်ကိုရောက်လာမှာဖြစ်ပါတယ်ကိုကတခြားလူပြန်လဲမယ်ဆိုလို့ရှိရင်ဒီမှာငွေလဲလေးကိုနှိပ်မယ်နှိပ်ပြီးလဲဆိုလို့ရှိရင်ကိုလွှဲချင်တဲ့လူရဲ့ဖုန်းနံပါတ်ကိုဒီမှာရိုက်ထည့်ရမယ်ဥပမာကိုလွှဲချင်တဲ့လူရဲ့ဖုန်းနံပါတ်ကိုမှန်အောင်ရိုက်ထည့်ပြီးဆိုလို့ရှိရင်ဆက်သွားပြီးနှိပ်လိုက်လဲဆိုလို့ရှိရင်တစ်ဖက်လူက KP ကောက်ဖွင့်တာဆိုလို့ရှိရင်သူတို့နောက်မယ်နဲ့ဖုန်းနံပါတ်အနောက်ကလေးလုံးလေးဖော်ပြနေပါမယ်တကယ်လို့ဒီဖုန်းနံပါတ်ဟာတစ်ဖက်လူက KP ကောက်မဖွင့်တာဘူးဆိုလို့ရှိရင်အခုလိုမျိုးနောက်မယ်မပေါ်နေပါဘူး KP ကောက်မဖွင့်တာဘူးဆိုတဲ့အကြောင်းသူပြနေပါလိမ့်မယ်အဲဆိုတော့ကိုဒီမှာတစ်ဖက်လူကနောက်မယ်ပေါ်ပြီဆိုလို့ရှိရင်တစ်ဖက်လူက KP ကောက်ဒီနေရာမှာကိုကငွေလဲတဲ့ခါမှာတေချာလေးတိုက်ဆေးဖို့လိုပါတယ်ဖုန်းနံပါတ်နဲ့နောက်မယ်ဖုန်းနံပါတ်ရိုက်ထည့်ပြီးဆိုမှလည်းတစ်ခါလေဖုန်းနံပါတ်တစ်လုံးမှားပြီးတော့လည်းကောက်မှားပြီးတော့ငွေမှားလွှဲတာမျိုးဖြစ်တတ်ပါတယ်အဲ့တော့ကျွန်တော်ဖုန်းနံပါတ်ရိုက်ထည့်ပြီးလဲနောက်တစ်ဆင့်မှာဒီလူရဲ့တစ်ဖက်ငွေလဲမဲ့လူရဲ့နောက်မယ်ကိုသူ့သေးချာလေးတိုက်စစ်ပေးရမှာဖြစ်ပါတယ်နောက်မယ်နဲ့ဖုန်းနံပါတ်မှတ်ပြီးဆိုလို့ရှိရင်ဒီမှာကိုလဲချင်တဲ့အမဥပမာ1000ပေါ့နော်1000ဆိုလို့ရှိရင်ဒီမှာ1000ရိုက်ကိုလဲချင်တဲ့အမကိုရိုက်ထည့်ပြီးဆိုလို့ရှိရင်ဒီမှာမှတ်ချက်မှာကိုကဘာအတွက်လွှဲလဲဆိုတာလေးကိုထည့်ပေးရမှာဖြစ်ပါတယ်ဒီမှာကျတော့လည်းကိုကသူကအလိုလျောက်လည်းဖော်ပြထားပေးပါတယ်ဒီထက်ကကိုတစ်ခုရွေးမှတ်ဆိုတော့ရပါတယ်ဥမာငွေပေးချေချင်းရွေးပြီးဆိုရှင်သူကမှတ်ချက်ထပ်ပြီးမှရပါတယ်မှတ်ချက်မထပ်ပေးဘူးဆိုလို့ရှိရင်ငွေလဲလို့မရဘူးဥမာကျွန်တော်ဒီမှာပြပါမယ်မှတ်ချက်မထပ်ပေးဘူးဆိုလို့ရှိရင်ဒီမှာဒီငွေလဲမိဆိုတာလေးကအပြန်အောင်လေးကမှိန်နေပြီးတော့ဆက်သွားလို့မရပါဘူးမှတ်ချက်မှာတစ်ခုထပ်ပြီးမှသာဆက်ပြီးတော့ငွေလဲဖို့အတွက်ဆက်ပြီးတော့ရှေ့ဆက်ပြီးတော့တောင်းလို့ရမှာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့ဒီသူပေးထားတဲ့ထည့်ရပဲငွေပေးချေချင်းဆိုတာလေးရွေးပေးလိုက်မယ်ရွေးပြီးဆိုလို့ရှိရင်ဒီမှာငွေလဲမိဆက်သွားရဲဆိုလို့ရှိရင်ဒီမှာဝေပေးချတာမှန်လားမမှန်ဒီမှာသူကနောက်တစ်ဆင့်မှာထပ်ပြီးတော့စစ်ခိုင်းပါသေးတယ်ကိုလဲမဲ့လူရဲ့နောက်မှာရဲ့ငွေမရမှန်ပြီလားဆိုတာသူထပ်စစ်ခိုင်းပါတယ်ဒီနေရာမှာကိုသေးချာလေးစစ်ဖို့လိုပါတယ်ငွေမှားလွှဲလာမဖြစ်အောင်ပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့ငွေပေးချမိဆိုတာလေးနှိပ်မယ်နှိပ်ပြီဆိုလို့ရှိရင်ဒီမှာသူက KP password ရိုက်ခိုင်းပါတယ် KP password KP လှုပ်ဝက်နံပါတ်6လုံးရိုက်ပြီဆိုတာနဲ့ကိုလဲချင်ရတဲ့တစ်ဖက်လူရဲ့ဖုန်းထဲကိုငွေလဲပြီးသားဖြစ်သွားမှာပါနောက်တစ်ခုကဒီမှာကျွန်တော်ငွေသွင်းကြတော့လေငွေသွင်းလို့ရတဲ့အမျိုးအစားလေးဥပမာ agent မှာချင်းကနေလည်းငွေသွင်းလို့ရတယ် KBZ Bank အကောင့်တွေလည်းငွေသွင်းလို့ရတယ် MPU က ATM ကတ်ပေါ့နော် ATM ကတ်ကနေလည်းငွေသွင်းလို့ရတယ် Visa ကတ်ကနေလည်းငွေသွင်းလို့ရတယ် Master ကတ်ကနေလည်း KP ကောက်ထဲကိုငွေသွင်းလို့ရပါတယ်နောက်တစ်ခုကဒီမှာငွေထုတ်ပေါ့နော်ငွေထုတ်ကြတော့သူက agent ကိုယ်စားလှယ်ပေါ့နော်ကိုယ်စားလှယ်မှာထုတ်မှာလား agent site မှာထုတ်မှာလားဒါမှမဟုတ် ATM တွေထုတ်မှာလားဒါမှမဟုတ် bank account တွေထုတ်မှာလားအဲ့ဒါလေးသူဖော်ပြပေးထားတာဖြစ်ပါတယ်အဲ့တော့နောက်တစ်ခုကကျွန်တော်ဖုန်းပေဖြည့်တာကြတော့ဒီမှာဖုန်းပေဖြည့်ဝင်လိုက်ပြီဆိုတာနဲ့ဒီမှာဖုန်းပေဖြည့်ကြတော့ဒီမှာကျွန်တော် KP ဖွင့်ထားတဲ့ဖုန်းနံပါတ်ကိုသူအလိုလျောက်ဖော်ပြပေးထားမှာဖြစ်ပါတယ်အဲဆိုလို့ရှိရင်ကိုဒီဖုန်းနံပါတ်ပဲဖုန်းပေဖြည့်ချင်တယ်ဆိုလို့ရှိရင်ဥမာကိုဖြည့်ချင်တဲ့အမောက်ကိုရွေးလို့ရတယ်ဥမာ3000ဆိုတဲ့3000ပေါ့နော်3000ရှိတဲ့3000ဒီမှာငွေပေးချင်ပြီပေါ်လာတယ်ငွေပေးချင်ပြီနှိပ်လိုက်ပြီဆိုတာနဲ့သူ password ရိုက်ခိုင်းပါတယ်လှုပ်ဝက်နံပါတ်ရိုက်ခိုင်းပါတယ်လှုပ်ဝက်နံပါတ်6လုံးရိုက်ပြီးတာနဲ့ကိုဖုန်းပေဖြည့်ပြီးသားဖြစ်သွားပါမယ်နောက်တစ်ခုကကျွန်တော်ဒီကနေယူလာတဲ့ internet package တွေတခါတည်းဝယ်လို့ရပါတယ်ဥပမာဒီဖုန်းနံပါတ်ဝယ်မယ်ဆိုလို့ရှိရင်ဒီမှာကို internet package တွေကိုဒီကနေကိုတခါတည်းဝယ်လို့ရပါတယ်ဒီမှာနောက်တစ်ခုကကိုတခြားဖုန်းနံပါတ်ဖြည့်ပေးခြင်းဆိုလို့ရှိရင်ဖြည့်ပေးလို့ရပါတယ်ဒီမှာကျတော့သူ operator အားလုံးဖြည့်လို့ရပါတယ် MPT10 เนาะ Mytel Audio အားလုံးသူဖြည့်ပေးလို့ရပါတယ်ဒီမှာကိုတခြားဖုန်းနံပါတ်ဖြည့်ပေးခြင်းဆိုလို့ရှိရင်ကိုဖုန်းစာအုပ်ထဲမှာမှတ်ထားတဲ့ဆိုလို့ရှိရင်ဒီနံပါတ်ဒီဖုန်းနံပါတ်ရဒီပေးရလူပုံလေးနဲ့ပုံနှိပ်ပြီးလို့ဆိုလို့ရှိရင်ကို contact ထဲမှာကိုဖုန်းစာအုပ်ထဲမှာမှတ်ထားတဲ့လူတွေကိုဒီကနေဖုန်းပေးဖြည့်ပြီးလို့ရပါတယ်ဒါလေးကိုရွေးပြီးကိုဖြည့်ချင်တဲ့လူကိုနောက်မှရွေးပြီးဆိုတာနဲ့ကိုဖြည့်ချင်လို့နောက်မှရွေးပြီးဆိုတာနဲ့ကိုဖြည့်ချင်တဲ့အမောက်ကိုရွေးဥပမာ1000 2000 2000ရွေးပြီးတာနဲ့
နောက်တစ်ဆင့်မှာခုနအတိုင်းပဲငွေပေးချစ်ပြီးနှိပ်ပြီးတော့ password လှုပ်ရနံပါတ်ရလိုက်တာနဲ့ဖုန်းမိဖြည့်ပြီးသားဖြစ်သွားမှာပါနောက်တစ်ခုကကျွန်တော်မှငွေလက်ခံဆိုလို့ရှိရင်ခုနကို KBZ ပေးတယ်ကို KB ကောက်တဲ့ငွေလက်ချင်းနဲ့ဆိုလို့ရှိရင်ကိုရဲ့တငယ်ချင်း200ဥမာတငယ်ချင်း200လူချင်းတွေးဆုံလို့ဆိုလို့ရှိရင်လည်းဖုန်းနံပါတ်မရိုက်ချင်ဘူးဆိုလို့ရှိရင်ဒီ QR လေးကိုဖွင့်ပြီးတော့လည်းသူ့ဖုန်းကသူ QR လေးကိုဖွင့်ပြီးသူ့ဖုန်းကဒီ skin ခုန C skin ဆိုတာလေးကိုဖွင့်ပြီးတော့တစ်ဖက်လူကကိုရဲ့ QR skin ဖတ်ပြီးလို့ရှိရင်လည်းငွေလွှဲပေးလို့ရပါတယ်နောက်တစ်ခုကတော့ဘဏ်အကောင့်ကမ္ဘောဇဘဏ်ကဘဏ်အကောင့်တစ်ခုရှိမှဆိုလို့ရှိရင် KBZ ပေးနဲ့ချိန်ပြီးတော့လည်းသုံးလို့ရပါတယ်ဒီ KBZ KP ကိုဘဏ်အကောင့်နဲ့ချိန်နေကြတည်တန်းကျွန်တော်ဗီဒီယိုဖိုင်တစ်ခုနဲ့ထပ်ပြီးတော့တင်ပေးပါမယ်နောက်တစ်ခုကကျွန်တော်မှတ်တမ်းနော်မှတ်တမ်းကြတော့ဒီမှာအားလုံးကိုရဲ့အငွေဝင်ထွက်အားလုံးဒီကနေကြည့်လို့ရပါတယ်ဘယ်သူဘလောက်လွှဲရတယ်ဘယ်သူကကိုဘလောက်လွှဲရတယ်ဖုန်းပေးဘလောက်ဖြည့်ရတယ်အားလုံးမှတ်တမ်းအားလုံးဒီကနေပြန်ကြည့်လို့ရပါတယ်နောက်တစ်ခုကတော့ကျွန်တော်ကွက်ပေးကြတော့ဒီမှာငွေပေးချေလို့ရတဲ့ကုမ္ပဏီတို့ငွေပေးချေလို့ရတဲ့နီလန်ပေါ့နော်ဥပမာအင်တာနက်ပေးတဲ့ပေးစာဒီမှာဆိုရင်Fein Siwa ကုမ္ပဏီပေါ့နော် Fein Siwa ကုမ္ပဏီလည်းဒီကနေပြီးတော့ကျွန်တော်ငွေပေးချေလို့ရပါဥပမာပညာရေးဆိုပညာရေးသူကအုပ်စုလိုက်ခွဲထားပေးတာဖြစ်ပါတယ်ပညာရေးမှာဘယ်ကျောင်းကိုသူကကျောင်းလားစင်ကြီးပေးသွင်းပါလဲဒီမှာဆိုကျွန်တော်ငွေကြေးဆိုင်ရာလုပ်ငန်းများငွေကြေးနဲ့ဆိုင်ရာလုပ်ငန်းတွေဆိုရင်ချင်းငွေဆိုင်ရာလုပ်ငန်းများဆိုတော့အများကြီးပါပဲဥပမာသူကိုချင်းငွေကုမ္ပဏီတွေကိုငွေပြန်ဆက်တာမျိုးလေဒီကနေလည်းတစ်ခါလေးလုပ်လို့ရပါတယ်ဒါအများကြီးပါပဲနောက်မှကိုဒီမှာအချိန်အားတဲ့ချိန်မှာကိုထပ်ပြီးတော့ဝင်ပြီးတော့လေ့လာလို့ရပါတယ်နောက်တစ်ခုကဒီမှာ internet ဝန်ဆောင်မှုဆိုလည်းအဲ့တိုင်းပါပဲဒီကနေကိုပေးဆောင်လို့ရပါတယ်ဒီမှာ internet company တို့ကိုဒီကနေပြီးတော့ဒီ quick pay ကနေပြီးတော့လည်းပေးဆောင်လို့ရပါတယ်ဒီမှာအများကြီးပေါ့နော်ဒီမှာ ID နဲ့ mobile online shop ပဲဝန်ဆောင်မှုလုပ်ငန်းကုန်သွယ်ရေးလုပ်ငန်းများနဲ့ကုန်သွယ်မှုလုပ်ငန်းတော့အများကြီးပါပဲနောက်မှကိုဒီမှာဝင်ပြီးတော့လည်းလေ့လာလို့ရပါတယ်နောက်တစ်ခုဒီမှာလက်ဆောင်ကြတော့ကျွန်တော်ဒီမှာတခါလေကျွန်တော် Facebook လေးမှာသတင်းကြိုးတို့တစ်စောင်းတာတို့ရှင်တွေ့ဘူးမှာပေါ့နော် KBZ Pay မုတ်ဖို့ဆိုပြီးတော့လေ KBZ Pay ကနေမုတ်ဖို့ပေးတယ်ဆိုပြီးတော့ link လေးတွေ့ကြမှာပေါ့နော်အဲ့ဒီမုတ်ဖို့လေးကိုဒီလက်ဆောင်ထဲကနေဝင်ပြီးတော့ပေးရတာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီကောင်လေးကိုခဏကြော်လိုက်မယ်နောက်တစ်ခုကဒီမှာ baby ဆောင်ခြင်းမှာကျွန်တော်ဒီမှာWi-Fi ပေးတယ်ဥမာဒီမှာ MyTel Wi-Fi ပေးလျှက်စစ်မီတာပေးလို့လဲဒီမှာ Skynet တို့ဒီ Canal Plus တို့တော့ဒီလျှက်စစ်မီတာပေးတယ်ဥမာရန်ကုန်မန်းလေးနေပြီးတော့ ARD ဒီလျှက်စစ်မီတာပေးတွေကိုလည်းဒီကနေပြီးတော့ဝင်ပေးဆောင်ခြင်းတွေကနေပြီးတော့ဝင်ပြီးတော့မီတာပေးတွေကိုဆောင်ပေးလို့ရပါတယ်နောက်တစ်ခုကဒီမှာ mini app ထဲကနေပြီးတော့လည်းဒီမှာကျွန်တော်တခြားလှုပ်ဆောင်ရတဲ့ဟာတွေအများကြီးရှိပါတယ်ဥပမာဒီမှာကျွန်တော်တို့လေလက်မှတ်ဝတ်တာလေးကားလက်မှတ်ဝတ်တာလေးလည်းဒီထဲကနေပြီးတော့ဝင်ပြီးတော့ဆောင်ရလို့ရပါတယ်နောက်ထပ်ဒီအောက်မှာကျတော့ကျွန်တော်လူမှုဝန်ဆောင်မှုကျတော့ဒီကနေကျွန်တော်လုပ်လို့ရတဲ့အရာအများကြီးရှိပါတယ်ကျွန်တော်ဈေးဝယ်လို့လည်းရပါတယ်ဈေးဝယ်လို့လည်းရဒီမှာဆိုရင်ခီးသွားလက်မှတ်လေလက်မှတ်ကားလက်မှတ်တွေလည်းဒီ KBZ Pay ကနေ KP ကနေဝယ်လို့ရပါတယ်ဒီမှာဝယ်လို့ရတဲ့အရာအများကြီးပါနောက်မှကိုအားလို့ရှိရင်ဒီမှာကိုဝင်ခုချင်းဝင်လေးလာလို့ရပါတယ်နောက်ကိုဒီလေ home key ကျတော့ဘာလို့မဟုတ်ပါဘူးသူဒီကနေအလွယ်တကူသွားလို့ရအောင်ထားပေးတာဖြစ်ပါတယ်message ကြတော့လည်းအတူတူပါပဲဒီမှာကျွန်တော်ဒီကြော်ညာလေးပေါ့နော်ကြော်ညာလေးတို့ဒီကနေလည်းလာကြည့်လို့ရပါတယ်ဒီ KP ထဲမှာရောင်းနေတဲ့ online shop တွေ KP ထဲမှာရောင်းနေတဲ့ online shop တွေပါလေဒီ message မှာလည်းလာပြီးတော့ကိုကြည့်လို့ရပါတယ်နောက်တစ်ခုကဒီမှာကျွန်တော် profile မှာကျတော့ဒီမှာဘာတွေလုပ်လို့ရတယ်ဆိုတော့ကျွန်တော်ဒီမှာကျတော့ကျွန်တော်ဒီမှာပတ်တန်စီမံခန့်ခွဲမှုဒီကနေတော့ကျွန်တော်ဒီပတ်တန်နဲ့ပေါ့နော်ပတ်တန်ဖွဲ့ပြီးတော့လည်း KBZ Pay ကိုအသုံးပြုလို့ရပါတယ်နောက်တစ်ခုကကျွန်တော်လက်ပွေရနဲ့ Face ID နဲ့လက်ပွေရထည့်ပြီးတော့လည်းအကောက်ဝင်ရဲ့အချိန်မှာငွေပေးချေတဲ့နေရာမှာငွေလွှဲတဲ့နေရာမှာဒီကိုလက်ပွေရထည့်ပြီးလက်ပွေရတော့မဟုတ်မျက်နှာ scan ဖတ်ပြီးတော့လည်းကိုငွေလွှဲတာမျိုးတွေဒီကနေလောက်ထားလို့ရပါတယ်နောက်တစ်ခုကကျွန်တော်လှုပ်ရနံပါတ်စီမံမှုလှုပ်ရနံပါတ်ဒီ password chain နဲ့ဆိုလို့ရှိရင်ဒီကနေလှုပ်ရနံပါတ် chain နဲ့ဆိုလို့ရှိရင်ကျွန်တော်ဒီကနေလာပြီးတော့ chain လို့ရပါတယ်ဖုန်းနံပါတ်ပြောင်းရင်အရင်တော့ကိုဒီကနေ KP ဖုန်းနံပါတ် chain နေဆိုလို့ရှိရင်ဒီကနေလာပြီးတော့ chain လို့ရပါတယ်အခုလက်တော်အခုချိန်မှာတော့သိထားရတာဒီ
KBZ Pay app ကနေတော့ကိုယ့်အကိုချိန်လို့မရပါဘူးသူတို့ခွင့်ပြုမပေးထားပါဘူးကိုချိန်ရှင်းနေဆိုလို့ရှိရင်နီးစပ်ရကမ္ဘောဇဘန်သို့မဟုတ် KBZ Pay Center သွားပြီးတော့ဖုန်းနံပါတ်ချိန်ရမှာဖြစ်ပါတယ်အဲဒီမှာကျွန်တော်တမန် channel ဝန်ဆောင်ခများတမန် channel ဝန်ဆောင်ခများကိုလည်းဒီကနေကိုလေ့လာလို့ရပါတယ်မှာသူအသေးစိတ်ရေးပြပေးထားပါတယ်ဒီ KP ကတနေ့ကိုအများဆုံး limit ဘယ်လောက်ထိသုံးလို့ရတယ်ဒါကြတော့ကျွန်တော်နောက်ထပ်ဗီဒီယိုတစ်ပုဒ်နဲ့တီးတန့်ကျွန်တော်အသေးစိတ်ပြောပြပါမယ်ဘာသာစကားရွေးရင်ဘာသာစကားမှာကိုဘာသာစကားလည်းကြားတဲ့ဘာသာစကားနဲ့အင်္ဂလိပ်ဘာသာစကားမြန်မာတရုတ်ဒါတွေနဲ့ကိုချိန်ပြီးတော့လည်းသုံးလို့ရပါတယ်tutorial ကြတော့ဒီ KBZ Pay သုံးဖို့အတွက်အသုံးပြုနည်းကို tutorial ဗီဒီယိုလေးပေါ့နော်ဗီဒီယိုလေးနဲ့ရှင်းပြထားတာရှိပါတယ်ဒီကနေပြီးတော့ကိုဝင်ပြီးတော့လေ့လာလို့ရပါတယ် KP အသုံးပြုနည်းတွေကိုမှာအကူအညီရယူရန်အကူအညီရယူရန်ကြတော့ဒီမှာကူညီရရကြဒီမှာကျွန်တော် KP call center လေးကိုဆက်သွယ်ရမယ်ဖုန်းနံပါတ်လေးကိုသူဒီကနေပြောပြပေးထားပါတယ်ဒီအဲ့တော့ကို KP call center ဖုန်းနံပါတ်မသိဘူးဆိုလို့ရှိရင်ဒီကနေလည်းလာကြည့်ပြီးတော့ကို call center ကိုဆက်သွယ်လို့ရတဲ့အခါဒီဖုန်းနံပါတ်တွေဒီကနေလာကြည့်ပြီးတော့လည်းကိုဆက်သွယ်လို့ရပါတယ်ဝန်ဆောင်မှုဆောင်မှုကြတော့လည်းထွေထူးတော့မရှိပါဘူးကျွန်တော်ဒါလေးကြော်လိုက်ပါမယ်ဝန်ဆောင်မှုဟာအပ်ပြီးရန်ဒါလေးလည်းတည်တော့ထွေထူးတော့မရှိပါဘူးအဲကျွန်တော် setting မှာကြတော့ကျွန်တော်ဒီမှာအတန်KP ငွေလဲငွေတော့ဒါတော့မဟုတ်တခုခု notification အချက်ပေးရဆိုလို့ရှိရင်ကိုအတန်လေးဖွင့်လာမယ်ဆိုလို့ရှိရင်အတန်လေးနဲ့ဝင်လာမှာဖြစ်ပါတယ်တုံခါတီဆိုတာလေးဖွင့်ထားပေးဆိုလို့ရှိရင်လည်းတုံခါပြီးတော့ဒီ note ရရှိမှာဖြစ်ပါတယ်နောက်တစ်ခုတော့မှာ e-receipt များအလူလျောက်သိမ်းဆက်ပြီးဒါလေးဖွင့်ထားမယ်ဆိုလို့ရှိရင်ကိုငွေလဲလိုက်လဲဆိုလို့ရှိရင်ကိုရဲ့ငွေလဲစလစ်ကို screenshot ရကြမလို့နဲ့ကိုရဲ့ debit file ထဲမှာအလူလျောက်သိမ်းထားပေးမှာဖြစ်ပါတယ်အဲ့တော့ KBZ Pay အသုံးပြုနေတဲ့အကြံဉာဏ်တော့ဒီလောက်ပါပဲအားလုံးလည်းနားလည်သဘောပေါက်လိမ့်မယ်လို့ယုံကြည်ပါတယ်အကယ်၍ KP နဲ့ပတ်သက်ပြီးသိချင်တာရှိတယ်မရှင်းလင်းတာတွေရှိတယ်ဆိုလို့ရှိရင်လည်းဒီဗီဒီယိုအောက်က comment မှာလာရောက်ပြီးမေးမြန်းနိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ